ာဝမီးလေးတို့ရေဒီကနေ့ဇလံပုံမြင်နားထောင်ခြင်းအစီအစဉ်မှာမီးကလေးတို့အတွက်သွေးသားရင်းချာတိုင်းရင်းသားညီကိုမောင်နှမလူမျိုးစုတွေရေရိုးရာဒီနေ့ပုံမြင်လေးတွေကိုဗဟုသုတဖြစ်ဖွယ်သင်ကန်းစာယူဖွယ်ဘွားတင်ဆက်ပေးချင်ပါတယ်ဒီကနေ့အလှဲ့ကြတဲ့တိုင်းရင်းသားလူမျိုးစုကတော့ရှမ်းပြည်နယ်မြောက်ပိုင်းဝါနယ်လို့ခေါ်တယ်ဝါလူမျိုးတွေနေထိုင်တဲ့နေတကြောမှာနေတဲ့ရင်းနဲ့ဆိုရက်တိုင်းရင်းသားလူမျိုးစုပဲဖြစ်ပါတယ်အမှန်တော့သူကရှမ်းတို့ကရင်တို့ကချင်တို့ကယားတို့လိုလူမျိုးစုအကြီးကြီးမဟုတ်ပြင်မယ်သူတို့ရင်းနဲ့မှာလေနော်သူတို့ရိုးရာဓလိသူတို့ထုံတန်းတဲ့ပုံပြင်လေးတွေရှိကြပါတယ်ကဲနားထောင်ကြည့်ကြရအောင်ဒီရှမ်းပြည်နယ်မြောက်ပိုင်းဝါရီလွားလူမျိုးတွေနေတဲ့နေတကြောမှာနော်ငှက်ငနွားလို့ခေါ်တဲ့ငှက်တမျိုးဟာအမတန်ပေါင်းများပါတယ်နော်ဒီတေသမှာဒီငှက်ကလေးတွေဟာဒီဂျိုးငှက်အရွယ်ပေါ့နော်ဒီအောက်ပြီးအောက်ရွာတကူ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 လို့ order တဲ့ဂျိုးငှက်ကလေးအရွယ်လောက်ရှိပေမဲ့လေတခြားငှက်တွေနဲ့လည်းမတူဘူးနော်အဲ့တော့သူတို့ကအဖိုးအမဇုံတွဲအတူတကွကောင်းကင်ယံမှာပြန်တန်းနေဒါပေမဲ့တကိုင်းလေပေါ်မှာနားပြီဆိုတဲ့အခါကျတော့တခြားငှက်မောင်နှံနေလို့မဟုတ်ဖ ೇನೆ ဘွဲတပြားစီနားလေးရှိကြတယ်တဲ့သူတို့အတိုက်ကလည်းကျဲဝန်းပါတယ်ဒါပေမဲ့အတိုက်ထဲမှာနှကောင်တူတူမအိပ်ဘူးဆိုပဲမိလေးတို့ရဲ့ထူးဆန်းတယ်နော်ကဲငှက်မသာအတိုက်ထဲမှာသူ့သားသမီးတွေသူ့ဥလေးတွေနဲ့အတူတူအိပ်ပြီးငှက်ဖိုးကတော့ဒီငှက်အတိုက်နာအနည်းဆုံးတကိုင်းပေါ်မှာပဲအိပ်ဆက်နေရှိပါတယ်ဒီငှက်ကလေးတွေအကြောင်းနဲ့ပတ်သက်ပြီးတော့ရင်းတဲ့လူမျိုးတွေရဲ့ရိုးရာနော်ဒီပုံပြင်ကလေးတစ်ပုဒ်အနေနဲ့ပြောတယ်ပုံကြီးတစ်ပုဒ်ရှိပါလေတဲ့ဒါကတော့ဒီရင်းတဲ့လူမျိုးတွေသာနေထိုင်တဲ့ရွာလေးတရွာဟာဘွားပြောခဲ့သလိုပါပဲရှမ်းပြည်နဲ့မြောက်ပိုင်းဘွားလူမျိုးတွေနေထိုင်တဲ့နေနာမှာရှိပါတယ်ဒီလိုပဲဒီရွာလေးကရင်းတဲ့လူမျိုးတွေရဲ့ထုံးစံတိုင်းတောင်ချေမြေပြတ်မှာတည်ထားတဲ့ရွာကလေးမဟုတ်ပါဘူးဒါကြောင့်လေသူတို့အဖွားတို့ကရှမ်းတို့လိုနော်ဒီရင်းနဲ့တို့လိုဝါတို့လိုလူမျိုးတွေကိုတောင်ပေါ်သားလို့ခေါ်ကြတာဘာဖြစ်လို့လဲသူတို့နေထိုင်ရာအစွဲပြုတ်ပြီးတော့ဖွားတို့ဗမာတွေမွန်နေကျင်နေလို့နေပြတ်မှာသူတို့မနေတောင်ပေါ်မှာနေမှသူတို့လုံခြုံနေနော်သူတို့ရဲ့အယူအဆအစွဲလမ်းပေါ့ဒါကြောင့်ဒီတောင်ပေါ်သားတစ်မျိုးဖြစ်တဲ့ရင်းနဲ့လူမျိုးတွေကြီးပဲနေထိုင်နေရွာကလေးရာတဲ့နော်တော်နဲ့နဲ့နော်တကယ်တောင်ကပန်းပေးမှာနော်တဲထားတဲ့ရွာလေးဖြစ်တယ်တဲ့ဒီရွာလေးမှာတောင်ရလောက်ကင်ပြီးအသက်မွေးတဲ့ရင်းတဲ့လူမျိုးလူအိုနှစ်များနှစ်ယောက်ရှိတယ်တဲ့အဖွားတို့အရွယ်လူနေမှာပေါ့နော်60 80အဲ့ဒီနှစ်ယောက်ဟာသူတို့တောင်ရဟာရွာနဲ့လဲလှမ်းဝေးလိုက်တာနော်ကြားရီဝဝင်းနီနော်ဒီမြောက်တီတောဝက်တီနော်ဒီခိုအောင်နေထိုင်တဲ့ဒီတောင်တန်းဒေသကြီးတခုလုံးငယ်တောင်ကြီးတလုံးရဲ့ဘေးမှာရှိပါလေနော်ဒီတော့တောင်ရဆိုတာလေသူတို့ဘယ်လိုလုပ်မလဲကဲဖွားရဲ့မြေပြန့်လည်းမရှိဘူးဘယ်လိုများစိုက်ပျိုးစားတောက်ကြပါလိမ့်မလဲလို့မေးရင်လက်ကတည်းစိုက်ပျိုးရေးလို့ခေါ်တယ်နော်ဒီချင်းတောင်တို့ဘာလို့ပဲမှာသူတို့တိုင်းရင်းသားတွေအားတောင်ကုန်းနေတောင်ခပန်းနေမှာစိုက်ပျိုးတယ်နော်လက်ကားတစ်ကလေးတွေလို့နော်မြေတွေကိုထားပြီးတော့လေရစိုက်ပြူပါလေအဲ့တော့ဒီအသီးအနှံကြီးသူတို့စိုက်ပြူသမျှဟာလေတော်ရင်တရိတ်ဆန်ကြီးပေါ်တဲ့နေရာမလားမိလေးတို့ရဲ့အမြဲတမ်းနှောက်ရှက်ဖြက်စီခံရှိပါလေဒီတော့အဖို့ကဒီတောင်ရတဲမှာပဲနော်ညစဉ်သူမပြတ်အေးပြီးဆောက်နေတာပေါ့နော်နေထိုင်နေတဲအိမ်ကြီးအပေါ်မှာတော့အဖွားတူတူတဲနေပါလေသူတို့မြများဟာလုံလောက်ရိယာရှိကြတာမှန်ပါတယ်ဒါပေမဲ့ချမ်းသာဘူးပေါ့မိလေးတို့ရဲ့နော်တောင်ရာမြေဩဇာဆိုတာလေညံ့ဖြစ်တာပေါ့နော်တော်ရင်တရိတ်ဆန်ကြီးကတခါဒီတောင်ရာမှာစိုက်ထားတဲ့နေကတဲ့စိုက်ပြိုးရေးပေါ်ကအတိအနှံနေဝင်စားတယ်ဖြက်စီးတယ်ဆိုတော့ဒီလူအိုနေမရခင်ဗျမှာဖူဖူလုံလုံမရှိပဲနဲ့စင်စင်ရဲရဲနေရပါတယ်ဒီလိုနဲ့တရားသည်ပြတရားသည်နော်ပြောင်းလာပါပြီပြောင်းပင်ကလေးတွေညွန်လေးတွေပြန်ထွက်လာပြန်ပြီနော်ဒီလိုတောင်ရလေကတိတောင်ရခင်မှာစံစပါးတို့ဂျုံတို့တဲ့ပြောင်းတို့နော်နှံစားပြောင်းတို့ကပိုဖြစ်လွယ်ပါလေအဲ့တော့ဒီတရိတ်ဆန်ကြီးနော်တောင်ရတဲ့ကိုလာပြီးမဖြက်စီအောင်ဆိုပြီးတော့အဖို့ဟာသူ့တောင်ရကိုဝါချန်စီယူကြီးကလိုက်ပါလေတဲ့နော်
နောက်တော့အင်္ဂိုပြန်လာပြီးတော့ဒူလီဆိုတာသူတို့တိုင်းရင်းသားလူမျိုးတွေတုံးနေရှိပါတယ်များလို့ပါတယ်ဒူးထောက်ပြီးတော့ဒူးပေါ်မှာတင်ပြီးတော့လေးသပွဲနော်ညားတယ်နဲ့လေးသပွဲကိုွေးညှို့အောင်အားနဲ့ဆွဲပြီးပြည့်ရတယ်ဒူးလေးလို့ခေါ်တယ်ဒီကရိယာနော်သူတို့တမျိုးလေဒီသီးနှံတွေကိုလာဖြည့်စီမယ်ပြိဿနေတော့လေငါဒီဒူးလေးနဲ့ပဲခါတယ်နှိမ်နေမယ်လို့အဖိုးကတွေးပြီးတော့တောင်ရမှာငါသွားဆောင်ချေအောင်မယ်ဆိုအဖွားကိုထားခဲ့ပြီးထွက်သွားပါလေပြောင်းနှံနေပြီးမှဲ့တဲ့အချိန်တိုင်းမှာတောင်ရမှာစောက်မှဖြစ်မယ်လို့ပြောပြီးတော့လေးနဲ့မြားကိုဆွဲပြီးအဖိုးဟာထွက်နေကြဖြစ်တဲ့အတိုင်းတောင်ရမှာလာနေတာဟာတိတ်မကြခင်ညတညမှာမိုးကြီးတီးထန်စွာရွာပါတယ်နော်အဲ့တော့မိုးနဲ့အတူလေကလည်းပါလာတာပေါ့မြည်လေးတို့ရဲ့နော်ပျက်စီးတွေလက်တယ်မိုးတွေထချုံနေနော်မိုးချိုးတွေလည်းပြစ်တယ်နော်တတော်လုံးတတောင်လုံးဟာတခါတည်းလိုလိုလက်လက်အသံတွေမြည်ဟိမ့်ပြီးတော့ကြောက်စရာကောင်းလောင်ဖြစ်နေပါတယ်တဲ့နော်ဒါတော့တပင်းကြီးတွေချို့ဆိုရင်လေလေပြင်းလုံးလုံးတခါတည်းကြိုးချပြီးတော့လေအရှိန်နဲ့ပေါ့နော်ခါတဲ့တော့ထဲမှာဟီဟီထပြီးတော့တရိษံနီလန့်ဖြန့်ပြီးတော့အော်ပြေးတဲ့အတန်နီအကုန်ကြားနေရတယ်တဲ့နော်ပုံစရာခိုးစရာရှာတယ်လို့တချို့တရိษံနီကြတော့လေဒီအဖို့ရဲ့တောင်ရတဲ့ကိုပြေးဝင်ပြီးခိုလုံရတယ်တဲ့ဒီအခါအဖို့ကသူ့တောင်ရတဲ့ကိုဝင်လာတဲ့တရိษံနီကိုအားလုံးမှန်သမျှနော်သူဒူးလေးနဲ့ပြတ်ခတ်ပြလိုက်တယ်နော်အဲ့တော့သူ့တောင်ရကိုသူမပြည့်စုံအောင်ကာကွယ်တာပေါ့မြည်လေးတို့ရဲ့တရိษံတချို့ကဒီအဖို့ရဲ့ဒူးလေးမြားချက်နဲ့အဲ့ဒီနေရာမှာပဲသေးဖို့ဝင်ရတာပေါ့နော်တချို့ကလည်းလမ်းဖြန့်ပြီးတော့ထွက်ပြေးလို့လွတ်သွားပါရဲ့နော်မိုးနဲ့လေကတော့မဆဲနိုင်အောင်ပါပဲတဲ့နော်သဲသဲမဲမဲပြင်းပြင်းထန်ထန်ကိုတိုက်ခတ်ရွာသွန်းနေပါလေဒီအချိန်မှာနော်ညီလေးတို့သိချင်မှာပဲသူ့အိုလင်မယားဆိုတော့အဖိုးကတောင်ရတဲမှာလာပြီးတော့သူ့သီးနှံစိုက်ခင်းနေကိုတော်ရင်တရိษံနေမဖြစ်စည်းနိုင်အောင်ဆိုကာကွယ်ဖို့ဒူးလေးတစ်ချောင်းနဲ့နေတော့ထုံးစံတိုင်းသူ့အင်္ဂလိပ်မှာအဖွားဟိုကတယောက်ထဲကြံခဲ့ပါတယ်နော်အဲ့အချိန်မှာတဲ့နော်ခါရဲဒီပြင်းပြင်းထန်ထန်တိုက်ခတ်နေတဲ့လေဒီရောနော်တောနဲ့တောင်ရာကြီးအတွင်းမှာအဖိုးတယောက်ထဲပါလားနော်သူ့ခင်ဗျအဖိုးအတွင်းစိတ်ပူဆိုးရင်နေပါတယ်နော်ဒီလောက်လေဒီမိုးတွေပြင်းထန်နေတာဟာနော်တောင်ကမန်းလည်းရိုင်းနေနေရောသူတို့တောင်ရတဲလေးပြန်ပြူကျသွားပြီလားနော်ဘာလို့တောင်ရတဲဆိုတော့အိမ်လိုခိုင်ခိုင်ခန့်ခန့်မဆောက်ဘူးပေါ့မိလေးတို့ရဲ့နော်အဖြစ်ပေါ့တော်ရုံဆောက်တော့အိုးအဲ့ဒီတဲလေးများပြူသွားရင်အဖိုးတော့မိုးဆိုနေမှာပဲနော်အဖွားတွေးရှာပါတယ်အဲ့တော့ဒီလိုဆိုရင်သူ့ဘယ်မှသွားအိတ်နိုင်မှာမလဲနော်ဒီတော်ရင်တရိษံကြီးကလေလေးတွေမိုးတွေပြင်းတာနဲ့မြတ်တော်ရမနီမမဟုတ်ဘူးညီလေးတို့ရဲ့တခါလေအကာအကွယ်ရှာတစ်ပင်းကြီးတွေဝါပင်းကြီးတွေအောက်ထဲဟိုတော့ပြင်းနေလာမှာပဲအဲ့တော့ဒီလိုမျိုးတော်ရင်တရိษံနေဘေးရန်ရောအဖိုးကင်းမမလားနော်အဖွားတွေးပါလေဆိုပြီးသူစိတ်မချဖြစ်နေတယ်တဲ့ဒီလိုတွေးနေပဲအဖွားတစ်ခုပြီးတစ်ခုနော်တွေးလေအန်ဒီယာရီများလေနော်သူသိတဲ့အခါမှာပူပူသူစိတ်ထဲမှာနော်စိတ်မချဖြစ်ပြီးကဲမတီတိုင်းတော့ထိုင်နေလို့မနေနိုင်ပါဘူးသူခမမိုးတွေပဲဆူရွှဲနေလားတော်ရင်တရိษံတကောင်ကောင်နဲ့ပဲရင်ဆိုင်နေရလားပြရအောင်ချက်ဖို့စင်နော်မိဘဘောကဒီဆင်လေးပေါ်မှာထားတဲ့ဝါခမုတ်ကလေးကိုယူဆောင်ပြီးတော့အဖိုးကိုရှိနေနိုင်တဲ့တောင်ရတဲ့စီကိုသူပြေးထွက်လာခဲ့ပါလေတဲ့နော်ဒီမောင်ကြီးမဲမဲပေါ့နော်ပြင်းထန်တဲ့ဒေကြီးမိုးကြီးထဲမှာအဖွားကိုရဲ့ချစ်ချင်းမြတ်တာဟာအဖိုးပေါ်မှာကြီးမားလွန်လှပါတယ်အဖိုးနဲ့အဖွားရဲ့ချစ်ချင်းမြတ်တာလို့ပြောလိုက်တော့မိလေးတွေတွေးတယ်လို့နော်လူငယ်လူရွယ်တွေရဲ့928သွဲချစ်မြတ်တာလို့မျိုးမဟုတ်ပြီမဲနော်အနေကြလာပြီနော်အတူတကွပေါင်းသိနေထိုင်တာနှစ်ပေါင်းကိုနော်10နှစ်20 30 40ကြာလာတဲ့ဇနီးမောင်နှံနေမှာတန်ရောစဉ်ပူတွဲပါတယ်မောင်နှမလို့နော်တယောက်ဘေးဒုက္ခကြုံမှာဘူးတယောက်ကဘလို့မှမကြည့်ရနိုင်တာလို့စေပေးမိယူဆိုတဲ့စကားရှိပါတယ်နော်။အိုမင်းမစွမ်းဖြစ်လာတဲ့အခါမှာလူငယ်တွေလူတက်ကြွတဲ့ပြင်းပြတဲ့အချစ်တော်မဟုတ်ဘူးပေါ့။ဒါပေမဲ့သူတို့မှအမတန်နဲ့ရှိုင်းနဲ့တန်ရောစင်နဲ့တယောက်ကိုတယောက်
ညီရင်အကိုမောင်နှမလို့ချစ်ကြတဲ့မေတ္တာတွေရှိပါတယ်ဒီတော့အဖွားကတခါလေဒီသူ့စိတ်ထဲမှာပူပန်တာရောအဖို့အပေါ်သူတနာကျင်တာရောနော်ဒီမကြောက်မရွံ့နဲ့နော်သူ့ကိုယ်သူဘေးအန္တရာယ်ဖြစ်မှာ ਉਹ တော့သူမစိုးရိမ်နိုင်မင်းနေတရွေ့ရွေ့ဆန်းပြီးတော့ဒီဆိုးမြောင်တွေကိုဖြတ်တန်းပြီးတော့တောင်းရအောင်ခဲခဲခင်ရင်းရင်ပင်ပင်ပန်းပန်းနဲ့ရောက်အောင်သူလျှောက်လို့လာခဲ့ရပါတယ်ကဲနော်ဖိုးနဲ့ဖွားလဲနော်ဒီလေကြီးမိုးကြီးနဲ့တော်ရိုင်းတရိษံဤတန်းကိုဘယ်လိုများအန္တရာယ်တွေကြုံအောင်မှာလဲကာကွယ်နိုင်မှာလားနော်အဖွားကတော့သူခင်ပွန်းလင်းဆိုတာတဲ့နော်အသက်အရွယ်ရလာတာနဲ့မျှတန်ရောစဉ်ကြီးမားလာတယ်နော်အကိုတယောက်လိုမောင်တယောက်လိုနော်သူစိတ်ထဲမှာပူပန်လုံးမကပူပန်ပြီးတော့အဖိုးစီလိုက်လာနေပြီနော်ရှစ်ဆက်ဘာရီများဖြစ်အောင်လဲမိလေးတို့သိချင်မှာပါအဖွားတို့ဆက်ပြောကြတော့ပေါ့နော်ဖူးနဲ့ဖွားဆက်ပြောကြရအောင်နော်အဖို့အိုရှိတဲ့နေရာကိုဖွားအိုဟာလေကြီးမိုးကြီးတဲတဲမဲမဲပြင်းပြင်းထန်ထန်ရွာနေတဲ့အချိန်မှာသူခဲခဲရင်းရင်းပင်ပင်ပန်းပန်းနဲ့နော်တကြီးရွယ်ဦးတွေဟာလူငယ်လူငယ်တွေလို့မတန်ဆွမ်းတော့ပါမတက်ကြွတော့ပါဘူးနော်သူပင်ပင်ပန်းပန်းနဲ့လိုက်လာခဲ့ပြီဒီအချိန်မှာဖွားအိုဟာနော်တောင်ရတဲကိုကာရန်ထားတဲ့ခြံတကားဝါနော်ဆမ်းပြီးတော့မောင်နဲ့မဲမဲထဲမှာဖွင့်လိုက်တဲ့အခါတကားမှာထိုးထားတဲ့ဝါကလန့်လေးပေါ့နော်တကားထိုးတဲ့ jack လေးကလန့်လေးကိုဖွင့်လိုက်တဲ့အချိန်မှာ cloud လို့အသံမိသွားတယ်ဒီအခါမှာတဲဝမှာဒူးလေးတစ်လက်နဲ့ပြစ်ဖို့နော်တော်ရင်တရိတ်ဆန်နေငါလေတောင်းရအောင်သီးနှံနေလာဖြက်လို့ရတော့ငါတခါတဲ့အသေးပြစ်လိုက်မယ်လို့အသင့်ပြင်ထားတယ်အဖို့ကလည်းတရိတ်ဆန်မှန်သမျှကိုတခါတဲ့ဆောင်မီနာဆွင့်နေတော့ဒီကလန့်လေးက cloud ဆိုပြတော့ကျသွားတဲ့အတန်ကျတော့သူထင်ရပေါက်ကနေအပြင်ကိုချောင်းကြည့်ပါလေတဲ့ဒီလိုကြည့်လိုက်တော့မောင်နဲ့မဲမဲထဲမှာလှုပ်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 မတွက်ဖို့ပေါ်မီလေးတို့ရဲ့နော်လှုပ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 ်နဲ့သူတဲစီကိုလာနေတဲ့အရာဟာတလို့တီးတီးထန်ထန်ရွာနေတဲ့မိုးမှောင်ကျတဲ့ညကြီးတညမှာဘာလို့သူမျက်စိအမြင်ဟာဝေဝေဝါဝါနဲ့လူလာသရဝလာသူမခွဲနိုင်ဘူးပေါ့ညီလေးတို့ရဲ့ကျတော့သူစိတ်ထဲမှာဒါနွားတကောင်ကောင်တော့လာနေပြီနော်ကဲနေရိုင်းတကောင်ပဲဖြစ်မှာပဲနော်ငါပစ်လိုက်မယ်ဆိုပြီးတော့ဒူးလေးကိုသူအားကုန်တင်ပြီးတော့အစိတ်လူမြတ်တက်ထားတယ်နော်မြားဘူးနဲ့ပစ်လိုက်ပါတယ်အဖိုးကဒူးလေးနဲ့ပစ်လိုက်ပြီးတာနဲ့တပြိုင်နဲ့ဒူးလေးကြိုးခတ်တန်အောင်မဆဲသေးဘူးနော်ငါ့ကိုမြားမှန်ပြီကဲကြောက်ပါအောင်ဆိုတဲ့နော်အော်တန်အောင်သူကြားပါတော့တယ်ဒီတော့မှသူ့စီလာနေတဲ့အရာလေအစိတ်လူမြားချက်နဲ့မြေပြင်ပေါ်မှာလဲကျသွားတာကိုအဖိုးမြင်လိုက်တယ်တဲ့နော်ဒီတော့အဖိုးကဒူးလေးကိုအသာချပြီးအတန်လာရာစီကိုပြေးကြည့်လိုက်တဲ့အခါမှာမြားမှန်လို့လဲကျနေတာဟာသူထင်သလိုနွားရိုင်းမဟုတ်ဘူးညီလေးတို့ရဲ့နော်သူ့ချစ်စနီးသူ့ကိုပူပန်လွန်လိုက်လာတဲ့အဖွားကိုဖြစ်နေပါလေเนาะအဲ့တော့ယူကျုံမရဖြစ်ပြီးသူဇနီးတဲ့အဖွားကိုဝိတ်ဖက်ထားပြီးမယ်လေတဲကိုယူသွားမယ်ပေါ့เนาะဒီဖွားကိုငါ့ကိုမထိနဲ့เนาะနေဟာတစ္ဆာရှိတဲ့ယောက်ျားမဟုတ်ဘူးเนาะအဖွားအချင်းလွဲသွားတာပေါ့မိလေးတို့ရဲ့ခြံတကားကိုဖွင့်ပြီးလာနိုင်တာတိရိစ္ဆာန်ဖြစ်ပါမလားเนาะလူမှန်းနေသိရမယ်ဟမ်ဒီချင်းလာတာမင်းကိုပူပန်တော့စိတ်ထဲမှာဘယ်လိုမှနေလို့မရလို့ငါဒီလေဒီမိုးတွေတော့တဲ့မှာအပင်ပန်းခံလာခဲ့တာเนาะမင်းကတော့အောက်ညံနေငါဟုတ်ရရဆက်ဆက်တခါတည်းပြတ်တက်တယ်เนาะမင်းကိုစိတ်ပူပြီးတော့ငါကတော့မိုးတဲ့ရေတဲ့ဘာမှလည်းအကြောက်နဲ့မရှိဘူးเนาะမင်းကသစ္စာမရှိဘူးကောက်ချက်တဲ့ယောက်ျားပဲလို့เนาะဒေါသတွေထွဲပြီးညံတွေ့ပြောရင်းနဲ့စိတ်လူးမြားရဲ့ဓာတ်အစိတ်တရတခုလုံးပြန့်သွားတာပေါ့မိလေးတို့ရဲ့အပွားဦးဟာတည်ဆုံးသွားရှာပါလေနော်ဘလို့ကြည့်ခွဲစရာကောင်းလိုက်မလဲမြင်ကွင်းရမူရီယာလည်းတဲတဲမဲမဲဘာမှအရာဝတ္ထုတစ်စုံတစ်ခုကိုပြီးပြင်းပြင်းမမြင်ရတဲ့နော်
မုံမောင်ကြီးကြာနေတဲ့အချိန်မှာသူ့ဇနီးဝင်လာတာကိုနွားရိုင်းတကောင်ဝင်လာတယ်လို့ထင်ပြီးအဖိုးကတော့ဒူးလေးနဲ့ပြတ်တက်မိလိုက်ပြီ။အဲ့တော့ဖိုးရယူကျုံမရဖြစ်ပေမဲ့လေသူတို့ကတကယ်တကယ်လဲငယ်လင်းငယ်မယားတွေငယ်ချစ်တွေနော်တူနဲ့တူတက်ကာလရှေးကြီးချစ်ချစ်ခင်ခင်ကျင်ကျင်နာနာပေါင်းသင်းလာပြီးတော့ခွန်ကြီးခွန်ငယ်တော်စကားမများဘူးကြတဲ့နမယဖြစ်ပါလေတဲ့ရှာရှာပါပါပဲနေမှာပါနော်အဲတေကနီးကြမှာအဖွားဦးဟာသူ့အပေါ်အထင်မြင်လွဲပြီးတော့သစ္စာမရှိတဲ့ယောက်ျားနေရာကောက်ချက်တဲ့ယောက်ျားနော်လို့ဆွဆွဲသွားတာ ਉਹ လေအဖို့ခင်ဗျာမှာယင်ထဲမှာနားလို့မဆုံးဘူးလေနော်သိစိတ်မကောင်းဖြစ်ပြီးတော့သူမစင်မချင်နဲ့ပြစ်ခတ်မိလိုက်တာ ਉਹ လေဘယ်လိုမှဖြေမရပဲနဲ့နောင်တကြီးစွာရပြီးတော့အလောင်းကိုဖဲ့ပြီးတော့ထုံးပွဲချငိုကြွေးရုံမှာတပါးသူဘာမှမတတ်နိုင်ရှာဘူးတဲ့အဲ့တော့ဒီလိုနဲ့ငိုနေလိုက်တာတဲ့မိလေးတို့ရေမိုးစင်စင်သားလင်းသွားပါရောတဲ့အဲ့ဒီအချိန်မှာမိုးကလည်းဆဲသွားပါပြီအဖိုးကအားရအောင်ငိုပြီးတဲ့အခါမှာဒီဝိညာဉ်ကင်းမဲ့နေတယ်ဆိုအသက်ကင်းမဲ့နေတာပေါ့နော်အသက်မရှိတော့ဘူးဒီအဖွားဦးရဲ့အလောင်းကိုဩလူသေးတို့ထုံးစံအတိုင်းငါမိသူကြွားမှာပဲဆိုစီစဉ်ပါလေတဲ့သူကတဲအောက်မှာမိုးမဆူအောင်ထားတယ်နော်ထင်းချောက်ကလေးတွေကိုအသာစုပုံပြီးတော့အဖွားရဲ့အလောင်းကိုထင်းပုံပေါ်မှာတင်ပါတယ်အောက်ကနေမိမွေးလိုက်တယ်နော်ညီလေးတို့မြင်ဘူးမှာပါကလပြီမှာနော်ဂင်္ဂမြစ်ကမ်းမှာဒီလိုပဲလှုပ်လို့ရှိပါတယ်ဟိန္ဒူလူမျိုးတို့ဟာသေပြီဆိုရင်ဒီထင်းပုံကြီးပေါ့တတ်နိုင်တဲ့လူတွေကတော့နသားတွေပေါ့နော်နသဖြူတို့ကရမက်တို့ပေါ့မွေးနသားဒုံနေနေမိတချို့လေးရှိပါတယ်နော်အဲ့တော့မိရလေထင်းပုံအောက်ကစားပြီးဖြည်းဖြည်းချင်းလောင်ပါပြီဒီဆင်းရဲလာတဲ့ရှမ်းပြည်နယ်မြောက်ပိုင်းတောင်တန်းပေါ်อ่ะเนาะအဖိုးနမရတော့ကျွဲဝတဲ့လူတွေမဟုတ်တော့စုဆောင်ထားတဲ့ထင်းချောက်ကလေးတွေနဲ့မိမွှေးပြီးတော့သူ့ဇနီးကိုတင်းကြပါတယ်တဲ့ဒီတငွေငွေနဲ့လောင်နေတဲ့เนาะထင်းချောင်းနေကြတဲ့အဖွားကိုသူကြည့်ပြီးတော့နှီးရှုပ်ပြတ်မှောက်လေသူတော်တော်နှမျောမိတယ်တဲ့เนาะဒီလိုငယ်စင်တောင်ချေးကလေးဘွားတွေကနော်သူတို့ငယ်ချစ်တွေပြီးပြီးချစ်ခင်ခင်ငယ်မြတ်မြတ်နူးနူးပေါင်းလာတဲ့အဖြစ်ဒီနော်အဖွားကဘယ်လိုရိုးသားတာသူ့အပေါ်မှာဇနီးမယောက်ဝတ်တရားဘယ်လိုကြည်ပွန်တာသစ္စာဘယ်လိုရှိတာနော်သူ့ကိုဘယ်လိုကျင်နာယူရခဲ့တာဒီတရေရေပြန်တွေးပြီးတော့လေမျက်စိထဲမှာတဝဲဝဲမြင်လာပါတယ်တဲ့ဒါတော့တွေးမိပါတယ်တဲ့အဖိုးကငါဇနီးဒီအဖွားဦးသားမရှိရင်ငါဒီလူလောကကြီးမှာနေထိုင်ရခြင်းဟာလေချင်းကြီးပဲပေါ့သူမမရှိတော့တာเนาะအဲ့တော့ငါလဲလူပြင်းမှာနေဖို့မကောင်းတော့ပါဘူးเนาะငါတို့ကအစတည်းကသိအတူရှင်မကွာเนาะဆင်းရဲဒုက္ခเนาะချမ်းသာဒုက္ခဘာနဲ့ပဲတွေ့တွေ့အတူတူလဲတွဲပြီးရင်ဆိုင်မယ်လို့သစ္စာဆိုခဲ့ကြတာเนาะရှင်စင်ကတော့ဟဲ့လားမကွဲမကွာပဲနဲ့အခုမှသေခွဲကွဲရမယ်ဆိုတာကတော့ကြံတဲ့လူဟာသစ္စာမဲ့ရကြလွန်းနေเนาะဒါကြောင့်မလို့ငါဟာသေသည့်အထိသက်သာရှိတဲ့အကြောင်းငါပြရမယ်ဖွားကြီးကိုနော်ဒါမှလေငါ့ကိုအထင်လွဲသွားတယ်ငါဇနီးဖွားကိုကျင်းနဲ့နိုင်မှာပါလို့တယောက်တည်းတွေးရင်းနဲ့အဖိုးကြီးကဘာမှမပြောတော့ဘူးအမျက်ဒီအဖွားဒီအဖွားကိုသူ့အပေါ်မှာအမျက်ဒီပြရပြချောင်းနဲ့ငါသက်သာနဲ့ပြမယ်နော်အဖိုးနဲ့တူဒီအဖိုးကအဖွားကိုနဲ့တူငါဘာလိုက်သေးတော့မယ်လို့ဆုံးဖြတ်ချက်ချလိုက်ပါတယ်ဒီမီးဟုံးဟုံးတောက်နေတဲ့နော်အဖွားကိုရဲ့အလောင်းကိုတင်ထားတဲ့ထင်းပုံကြီးပွဲဦးတခါတည်းဘာမပြောညာမပြောနဲ့အဖိုးကလေခုံဆင်းလိုက်ပါတယ်ဒီမိလေးတို့ကြီးနော်ဘလောင်များသစ္စာကြီးကြလေနော်သူတို့ဟာမဖောက်မပြန်သေးတပန်းတက်တဆုံးတယောက်ဆိုတယောက်ပဲနော်ပေါင်းသင်းခဲ့ကြတဲ့ငယ်လင်ငယ်မယားတွေပြီးဖွားမရှိရင်အဖိုးလည်းမနေတတ်တော့ဘူးပေါ့နော်အဲ့တော့ရင်းနဲ့ဖွားဦးနဲ့လူဘွားကနီးဒီလိုပဲနှစ်ဦးအတူကွယ်လွန်သွားပြီးတဲ့အခါမှာဒီတောင်ယာနာမှာပဲနော်တပင်းကြီးကလည်းပေါ်ပါပြီညငနွားလို့ခေါ်တယ်ညမောင်နှံဖြစ်လာပါလေဘွားကဒီညမလေးဘွားရောက်တဲ့တိုင်အောင်တော့လူဘွားဖြစ်ပုံပြက်ပုံနေဦးသူကအခဲမချေသေးပါဘူးတဲ့နော်ဘလောက်များနော်ဟိုစိတ်ကြီးလိုက်တလေလူအဖိုးညက်ဖို့အပေါ်မှာအခဲမချေနိုင်ဘူးနော်ဒါကြောင့်မလို့အဖိုးအိုဟာသူ့အပေါ်မှာရဲရဲဆက်ဆက်လှုပ်ခဲ့တာပါလားတွေးတွေးပြီးတော့ဘဝဟောင်းကိုအဖြစ်တည်းသူမမေ့နိုင်မင်းနဲ့တူတူမနေဘူးတဲ့နော်ရှင်နဲ့တူတူမနေဘူးအတိုက်ထဲကိုမလာပါနဲ့နော်မာရှယ်လော့ထုတ်တာပေါ့နော်အတိုက်ထဲမဝင်ရဘူးပေါ့တကိုင်းစီတကွဲစီပဲခွဲပြီးနေမယ်ဆိုပြီးတော့အတိုက်ထဲမှာ
သူ့ကိုအတူတူကိုပေးဝင်ပြီးတော့နေထိုင်ခွင့်เนาะအိတ်တန်းတက်တဲ့အချိန်မှာအိတ်ဆက်ခွင့်မပေးဘဲနဲ့ဒီညမဟာသူ့ရဲ့သားသမီးလေးတွေဖြစ်တဲ့ညပေါက်စလေးတွေနဲ့ပဲနေလေးရှိတယ်အဲ့တော့ညဖို့ကလည်းညမလေးသူ့ကိုအထင်လွဲနေတယ်ဆိုတာသူသိပါလေတဲ့เนาะအဲ့တော့ညဖို့ကညမလေးကိုလည်းအမြဲတမ်းတောင်းမှန်နေတဲ့เนาะအဲ့ဒါကြောင့်မလို့ညဖို့ကတောင်းမှန်တဲ့အနေနဲ့သူကဘယ်လိုများအော်လဲဆိုကေဝကေဝလို့နော်ငငနွားရဲ့အော်သံဟာလူတွေရဲ့နားမှာဒီလိုပဲကြားမှာပါမမလို့အတိတ်ပဲဆိုရင်တော့ကေဆိုတာဟာထင်တာနော်ထင်မိထင်ရငါထင်လို့ပါနော်ဝိုးဆိုတာနွားကိုပြောပါတယ်ဒါကြောင့်ကေဝဆိုတာနွားထင်တယ်နော်ငါနွားတကောင်ဝင်လာတယ်ထင်လို့ပါသူညမလေးကိုသူတောင်းပန်နေတာပါနော်အဲ့တော့သူ့အော်မြည်တန်လေးဟာအမြဲတမ်းကေဝကေဝဆိုတာဒီအတိုက်ထက်ကမျက်မလေးကိုငါနွားထင်လို့ပါနွားထင်လို့ငါပြစ်လိုက်မိတာပါမင်းမှမသိလို့ပါလို့သူတို့ဘာသာဘာဝတောင်းမှန်နေတဲ့အသံကိုဖွားလို့လို့လူသရဝရီကလူတွေကနော်ဦးကေဝကေဝလို့ကြားတာငှက်အော်သံပဲနော်ဟိုအော်အော်ကလည်းအော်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 နော်ငါဥတွေရောငါဥတွေရောမေးသလိုပဲသူကလည်းနွားထင်လေနွားထင်လို့ပါလို့နော်ညမလေးကိုတောင်းပန်ပြီးဖြေရှင်းချက်ပေးနေပါတယ်တဲ့အဲ့ဒါဆိုရင်ညမလေးကကုတ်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 နော်အတန်ပြန်ပေးပါတယ်တဲ့တုံ့ပြန်တဲ့အတန်ပေါ့ဒါဟာရှမ်းဘာသာအနည်းနဲ့ကတော့ကုတ်ဆိုတာကောက်တယ်လို့ပြောတာနော်ကောက်တယ်ဆိုတာကတော့ကောက်တဲ့လူရှင်ဟာကောက်ချစ်တဲ့လူစိတ်ထားမဖြောင့်တဲ့လူနော်အကောက်ကြံတဲ့လူလို့သဘောရပါတယ်တဲ့အဲ့တော့ तू ကညမလေးအနည်းနဲ့ကတော့ညက်ဖို့ဟာငါ့ကိုအကောက်ကြံပြီးတော့နော်တက်တယ်လို့ဆွဆွဲတဲ့သဘောနဲ့ဒီကနေ့အထိအခဲမကြည့်နိုင်သေးပဲနဲ့ညက်ဖို့ရန်တွေ့နေတဲ့သဘောပေါ့နော်အဲ့တော့ညီလေးတို့လည်းကြုံပါပါရှမ်းပြည်နယ်ရောက်တဲ့အခါနော်ကေဝကေဝလို့ဟောနေဒါငှက်ငနွားအဖိုးလေးပဲနော်ကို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 လို့ညီရင်ဒါငှက်ငနွားအမလေးပဲဆိုတာနော်ကလေးတို့ဒီမှာကဲဒီပုံပြင်လေးကနေပြောချင်တာကတော့လူတော်ဝါမဟုတ်ပြီမေနော်ငါတရိษံနေတော့မှသစ္စာတရားဘလောက်ထားကြလဲနော်တယောက်နဲ့တယောက်နော်တယောက်ဆိုတယောက်ပဲမဖောက်ပြန်ဘူးနော်ချစ်ခင်ခင်ငယ်ဝတရားချေပြွန်အောင်ပေါင်းတဲ့နဲ့ဒီငှက်ငနွားမောင်နှံပုံပြင်လေးရနီးညီလေးတို့ကလည်းနော်သစ္စာတရားဆိုတာဥထိတ်မှာထားကောင်းနေဒါပေအရာမဆိုပါချစ်ချင်းမြတ်တာတခုလည်းမဟုတ်ပါဘူးနော်တငယ်ချင်းကိုဂရိပေးမိတယ်နော်တငယ်ချင်းအပေါ်မှာမကောင်းမကြံဘူးသစ္စာရှိတယ်ဒါဟာလေသစ္စာတရားကိုပြဆိုတယ်ပြယုံမလို့အပန်တရားလို့နော်အလွယ်ခေါ်ကြတယ်သစ္စာတရားကိုညီလေးတို့တံပိုးထပ်တတ်ကြပါစေလို့ဒီပုံပြင်လေးကိုပြောပြရင်းနဲ့ဒီကုန်းချုပ်လိုက်ပါတယ်